ဒီနေ့ညမှာတော့ပရိသတ်များအတွက်တင်ဆက်ပေးမယ့်ဇာတ်လမ်းလေးကစာရေးဆရာဝင်းစော30ရေးသားခဲ့တဲ့ဇီတော်ကွင်းကသချင်းတန်လို့အမည်ရတဲ့ဖြစ်ရမှန်ပရလောကဇာတ်လမ်းလေးပဲဖြစ်ပါတယ်ခင်ဗျ။ဟုတ်ကဲ့ဇာတ်လမ်းလေးကိုစတင်လိုက်ရအောင်နော်။လွန်ခဲ့သောနှစ်ပေါင်း90ကျော်ခန့်ကဖြစ်ပါတယ်။တခုသောညမှာတော့30မြို့အနောက်ဘက်ရွာမလေတာတိုက်ဘုံကြီးကျောင်းမှာကပ်ပီယာလုပ်နေတဲ့ကျွန်ုပ်ဟာအိမ်မပျော်သေးတာမို့မှန်မီအိမ်နဲ့မဂဇင်းစာအုပ်ဟောင်းတအုပ်ကိုဖတ်ရှုနေမိပါတယ်။အချိန်ဟာအတော်ညနဲ့နေပြီလို့ဆိုရမှာဖြစ်ပါတယ်။လာဆိုင်ရဖြစ်တဲ့အတွက်ကြောင့်အပြင်ဘက်မှာလာရောင်ဟာမှုံပြပြသားနေပါတော့တယ်။ဒီအချိန်မှာလေသာတိုက်ကြောင်အရှိတ်ဆီကနေမိန်းကလေးတဦးရဲ့သချင်းဆိုတန်ကိုကြားလိုက်မိပါတယ်။ဇီတော်ကွင်းဟာ30ချောင်းကမ်းပါးမှာရှိပါတယ်။ဇီးသည့်အချိုပင်ဇီးသည့်အချင်းပင်များစွာပေါက်ရောက်နေတဲ့အတွက်ဇီတော်ကွင်းလို့ခေါ်ဆိုနေကြခြင်းဖြစ်ပါတယ်။ဇီတော်ကွင်းရဲ့တောင်ဘက်အရက်မှာအလေတိုက်ဖုံးကြီးကျောင်းရှိနေတဲ့အတွက်ဇီတော်ကွင်းဟာသာသနာနယ်မြေဖြစ်ပါတယ်။ဇီတော်ကွင်းထဲမှာတရက်ပင်များစွာလည်းရှိပါတယ်။တကယ့်တောကြီးမြတ်မဲတံဆောင်နေတဲ့ကွင်းကျယ်ကြီးလို့ဆိုရပါပဲဖြစ်ပါတယ်။ဇီးသီးမဲ့တဲ့အချိန်မှာရွာကန်ကလေးများနဲ့အချားရွာကကလေးတွေဟာဇီတော်ကွင်းကိုလာရောက်ပြီးတော့ဇီးသီးကောက်ကြပါတယ်။ထိုကာလမှာကျောင်းသားများကကျောင်းပြေးပြီးဇီတော်ကွင်းလာနေကြတာကိုကျွန်ုပ်မြင်တွေ့ပူပါတယ်။ညနေကျမှဟံမပြတ်အိမ်ကိုပြန်သွားတတ်ကြပါတယ်။ဒီလိုညအချိန်မျိုးမှာတော့ဇီတော်ကွင်းဟာမဲမှောင်ပြီးတော့ဘသူမှဖြတ်သန်းသွားလာမပြူရဲကြတော့ဇီတော်ကွင်းထဲမှာဇီးဒီပထိုးပြတ်များစွာလည်းရှိပါတယ်။30ချောင်းရီကနှစ်စဉ်တိုက်စားလျက်ရှိတော့ဇီးဒီပထိုးပြတ်များဟာကမ်းပါပြူတဲ့အခါတိုင်းရေအောက်ကိုငုံရှိုးသွားရခဲ့ပါတယ်။ဇီတော်ကွင်းထဲကဒီလိုသချင်းဆိုတန်မျိုးတခါမှမကြားဘူးတဲ့အတွက်ကျွန်ုပ်လည်းအံ့ဩနေမိပါတယ်။ဘလို့မိန်းကလေးကဒီဇီတော်ကွင်းထဲကိုလာပြီးတချင်းဆိုနေပါလေလို့တွေးလိုက်မိပါတယ်။တချင်းဆိုတန်ကပေါ်လာလိုက်ပျောက်သွားလိုက်နေဆိုတော့ကျွန်ုပ်အတွက်ကစဉ်းစားစရာဖြစ်လာရပါတယ်။ကျွန်ုပ်လည်းစာမဖတ်နိုင်အောင်ပင်ဖြစ်ရပါတယ်။ဒီတချင်းဆိုတန်ကိုရွာထဲကလူတွေလည်းကြားနိုင်လောက်မယ်လို့ထင်မိပါတယ်။ချစ်တဲ့သူပြန်လာလိမ့်လို့မျော်ကိုဆောင်စားသူတဦးရဲ့ရင်တွင်းခံစားချက်ကိုဖွဲ့စုထားတဲ့သချင်းမျိုးဖြစ်တာကိုကျွန်ုပ်သိလိုက်ပါတယ်။ကျွန်ုပ်ကိုယ်တိုင်မက်ဒလင်ကိုကောင်းစွာတီးခတ်တတ်သူဖြစ်တော့မိသည့်အတန်ပေါင်းဖြစ်တီးဆိုနေတာကိုအတက်သိနေပါတယ်။သချင်းစာသားတွေဟာအလွမ်းဘက်ကိုအားပြုလွန်းပါတယ်။ကျွန်ုပ်အနေနဲ့ဇီတော်ကွင်းကိုတွားကြည့်ရန်လည်းမဖြစ်နိုင်။ကျောင်းနိုင်ဆရာတော်ကြီးတည်သွားရင်တော့အပြစ်တင်မှာဖြစ်ပါတယ်။ဟဲ့ကပီယာကြီးဇီတော်ကွင်းနဲ့ဘာသလုပ်လဲလို့မေးရင်ကျွန်ုပ်ဘလို့ပြန်ဖြေရမယ်ကိုမစင်စားတတ်ပေတကယ်တော့ကျွန်ုပ်ကဘုံကြီးချောင်းဝေယဝိဆာအားလုံးကိုဆောင်ရွက်ပေးနေရသူမဟုတ်ပါလားဆရာတော်ဖေဟာဇီတော်ကွင်းရဲ့ဇီးဒီပထိုးပြတ်တွေကိုမိသူတွေတီထားကူးကယ်ခဲ့တာလေဖေဟာကျွန်ုပ်ရဲ့ရှောက်တင်ချက်ကိုကြားရတဲ့ဆရာတော်ကဒီကပိယကြီးဒီအကြောင်းကိုဘာလို့မေးပါလဲဆိုတဲ့အတွေ့မျိုးနဲ့ကျွန်ုပ်ရဲ့မျက်နှာကိုစူးစိုက်စွာကြည့်နေပါတယ်ဘာဖြစ်လို့လဲကပိယကြီးသိချင်လို့ပါဖေဟာသိကျင်တော့လဲပြောပြရတာပေါ့လွန်ခဲ့တဲ့နှစ်ပေါင်းများစွာကဒီဇီတော်ကွင်းနေရာသည်တောအုပ်နေရာကြီးဖြစ်ပါတယ်လူသွားလူလာအရောက်ပေါက်နေပြီးတော့တေဝါပေါ်တဲ့နေရာဖြစ်တာမို့တေဝါအလိုရှိတဲ့အခါမှပဲတေဝါခုတ်ရန်အတွက်လူတို့ရောက်လာတဲ့နေရာလို့ဆိုရမည်ဖြစ်ပါတယ်ထိုစဉ်ကအရှိမအနောက်ကိုဖြတ်တန်းစီးဆင်းလာတဲ့30ချောင်းဟာဇီတော်ကွင်းဟူဖြစ်ပေါ်လာမဲ့နေရာနဲ့အလွန်အလှန်ဝေးပါသေးတယ်30ချောင်းကအနောက်ဘက်ကိုဆက်လက်စီးဆင်းသွားရာတောင်မြောက်စီးဆင်းနေတဲ့မြင့်မခမြစ်တွေကိုစီးဝင်ပါတယ်။မြင့်မခမြစ်ရဲ့တစ်ဖက်ကမ်းမှာဆွေရည်မြို့ရှိပါတယ်။ရှေးမြန်မာဘုရင်မင်းများလက်ထက်ကမြေကမ်းနာမြို့တော်ဖြစ်ပါတယ်။လေကြီးများနဲ့ကုံစီကူးတန်းရောင်းဝယ်ရာမှာစိတ်ကမ်းမြို့အဖြစ်သတ်မှတ်ထားပါတယ်။လူနေအိမ်ကြီးများစွာရှိပြီးတော့အထူးစီကားလှပါတယ်။ရှေးမြန်မာမင်းတပါးဟာမြင့်မခမြစ်က30ချောင်းယူအတိုင်းရဲမတ်ဘူပါများမင်းသားမင်းသမီးငယ်များနဲ့အတူစံတက်လာခဲ့ပါတယ်ဇီတော်ကွင်းလို့ဖြစ်ပေါ်လာမဲ့အရက်ကိုရောက်တဲ့အခါတော့သစ်ပင်ဝါပင်များကိုခုတ်ထင်ရှင်းလင်းစေပြီးယာယီထီးနှံအဖြစ်စံမြန်းတော်မူပါတယ်အဲ့ဒီတော့က30မျိုးဆိုတာတည်ရှိနေပြီသားလားမရှိသေးဘူးလားဆိုတာအတက်ပြောလို့မရနိုင်ဖြစ်ပါတယ်မြန်မာမင်းတပါးဟာဇီတော်ကွင်းနေရာမှာစံမြန်းရတာပျော်ပိုက်တာကြောင့်ဒီနေရာမှာဇီးဒီပထိုးများကိုတည်ထားကိုးကွယ်ခဲ့ပါတယ်မြန်မာဘုရင်နဲ့အပေါင်းပါတို့ဟာဇီတော်ကွင်းနေရာမှာလာပေါင်းများစွာနေထိုင်ပြီးမှမြင့်မခမြစ်ကိုလောင်းလှီများဖြင့်စုံစင်းသွားခဲ့ကြပါတယ်
နှစ်ပေါင်းများစွာကြာပြီဆိုတော့ဇီဒီပထိုးတွေလည်းဟောင်းလွမ်းပြက်စီကုန်ပြီ36ကလည်းနှစ်စဉ်ရေတိုက်စားပြီးကမ်းပါပြူတော့ဇီတော်ကွင်းထိရောက်လာတယ်အချို့ဇီဒီတော်တွေကချောင်းရီတိုက်စားလို့ကမ်းပါပြူတဲ့အထည်ပါသွားကြတယ်ချောင်းရီအလင်ကပြင်းထန်တော့ချောင်းကန်းသားဇီဒီပထိုးတွေမပြူကြမပြက်စီအောင်ကာကွယ်ဖို့ဆိုတာလေမလွယ်လှပေဘူးအခုကပ္ပိယကြီးဖူးတွေ့နေရတဲ့ဇီဒီပထိုးတွေဟာရှေးဟောင်းတမိုင်းဝင်နေပဲ30မျိုးရဲ့တတ်တန်းအရှိကြအောင်ဇီဒီပထိုးတွေပါပဲဇီဒီပထိုးဟောင်းတွေရေတိုက်စားလို့ပြူကြပြက်စီသွားတဲ့အခါဇီဒီပထိုးအတွင်းမှာထာပနာထားတဲ့ဗုဒ္ဓရုပ်ပါတော်ကြီးရှေးခေတ်ငွေရင်းကားတွေကိုရွာသားတွေကတွေ့လို့ဆရာတော်စီမှာလာရောက်အနှံထားတဲ့အခါဖျားကန်းထဲမှာအပူဇော်ခံထားတာကိုကျွန်ုပ်လည်းအမြင်ပဲဖြစ်ပါတယ်အချို့ရွာသားတွေကလောဘစိတ်နဲ့ထာပနာပစ္စည်းတွေကိုရောင်းစားခဲ့လို့ဒုက္ခတွေ့ခဲ့ရတဲ့တာတကတွေကိုလည်းကြားခဲ့ပြီးဖြစ်ပါတယ်ဒါနဲ့ကပ္ပိယကြီးဘုန်းကြီးတို့ကျောင်းကိုရောက်နေတာကြာပြီးအခုမှဘလို့စိတ်ကူးပေါက်ပြီးမေးမြန်းရတာလဲဆရာတော်ကြီးကကျွန်ုပ်အားရှင်းလင်းပြောပြပြီးမောပန်းသွားဟန်လည်းရှိပါတယ်ကျွန်ုပ်ကဒီရှေးဟောင်းစီဒီပထိုးတွေကိုပြုပြင်မဲ့ဒါရကတွေပေါ်ပေါက်လာရင်ဒီနေမြီမှာဗုဒ္ဓသာသနာပုံမူပွင့်လန်းလာမှာပဲလို့တွေးမိလို့ပါဖေ။တနေ့နေ့တစ်ချိန်ချိန်တော့ပေါ်လာမှာပေါ့ကပ္ပိယကြီးရဲ့။ကဲကဲဘုန်းကြီးလည်းရွာတဲ့ဘက်ဆုံးခံကြအောင်မယ်။တင်းပါဖေ။ကျွန်ုပ်လည်းကျောင်းအတွင်းမှာအမိုက်တရိုက်သေးကိုလှဲချင်းရန်တပြက်စီးကိုကန်ပြီးထွက်လာမိပါတယ်။ပြောကပ္ပိယကြီး။ညအမောင်ပြိုးချိန်မှာကျောင်းပေါ်ကိုတက်လာတဲ့ခြေတံနဲ့အတူခေါ်တံကိုလည်းကျွန်ုပ်ကြားလိုက်မိပါတယ်။လာကိုကြီးဆောင်နေကောင်းသွားပြီလား။အေးဗျာနေမကောင်းလို့ကြောင်းကိုတော့မလာနိုင်ဘူး။ဆရာတော်ကမနဲ့ကြရင်မြို့ထဲဆွန်းစွားကြမှာမို့ကျင်းဆက်နေရှာပြီ။ဆရာတော်ကအသက်ရွယ်ရလာပြီမို့ကိုရင်လေးကိုရွာထဲဆွန်းခံခိုင်းမှုရှောက်တာလက်မခံဘူး။ဇင်းကြံလျှောက်လို့ရနေသည်မ냐ဆွန်းခံကြွမှာပဲတဲ့။ကျွန်ုပ်ရဲ့စကားကြောင့်ကိုအေးဆောင်ကခေါင်းတဆက်ဆက်ညှိပ်ပါတယ်။ဆရာတော်ကရှေးတန်ကတော်ကြီးအတိုင်းဆောင်ရွက်ချင်တာကို။ဟုတ်တယ်ဗျာ။ဒါနဲ့ကိုအေးဆောင်မေးစရာရှိတယ်။ကိုအေးဆောင်ရဲ့အိမ်ကဇီတော်ကွင်းဘက်နဲ့နီးကပ်နေတယ်မဟုတ်လား။ညာ7နှစ်လောက်မှာဇီတော်ကွင်းနဲ့ရမိန်းကလေးတယောက်ရဲ့တချင်းဆိုတန်ကိုကြားမိတာ2ရက်ရှိပြီ။ဘသူဘဝလဲဆိုတာကျွန်တော်သိချင်လို့သွားကြည့်နေတာ။ဆရာတော်ကြီးသိမှလဲကြောက်လို့ကျွန်ုပ်ကစကားကိုမဆက်ပဲခဏရက်လိုက်ပါတယ်။ဦးအေးဆောင်ကနားလဲသဘောပေါက်ပြီးခေါင်းညှိပ်ပြတဲ့အတွက်ကျွန်တော်လဲအဲ့ဒီလိုတချင်းဆိုတန်ကိုကြားမိတာကြာပြီ။ဦးရေးဆောင်ကထိုကဲ့သို့တဆက်တည်းပြောပါတယ်ဒါဖြင့်ဘလို့လဲဗျခင်ဗျားသိတယ်လို့ပြောစမ်းပါဦးအာသိတယ်ဆိုပေမဲ့တချင်းဆိုတန်ကြားလို့ဇီရိုကွင်းထဲကိုမသွားရဲပါဘူးကပ္ပိယကြီးရဲ့ဟမ်ဘာဖြစ်လို့လဲဗျဩအိမ်ကမိမတမျိုးတမီထင်ပြီးပြဿနာရှာမှာစိုးလို့လေဒီလိုပြောတဲ့အတွက်ကျွန်တော်လည်းအတန်မထွက်အောင်ရဲမိပါတယ်အေးဗျာကျွန်တော်ကတော့တချင်းတန်ပြီးပြီးတသကြားမိပြီးကတည်းကသူလို့သူလို့ဖြစ်နေတယ်အဲ့ဒီဇီရောကွင်းထဲကညာဘက်ဆိုရင်အော်ဟင့်ညဉ့်ညူတန်နေတော့ကြားရတယ်လို့ရွာသားတွေပြောဘူးတယ်တခါကအရံမူးပြီးပြန်လာတဲ့တရက်လေးပင်ရွာသားတယောက်ကိုဒီလိုစကားအဆချီပြီးဦးအေးဆောင်ကအဖြစ်ပြက်တစ်ခုကိုပြောပြပါတယ်တရက်လေးပင်ရွာသားထုံးမောင်ကရွာမရွာမခင်ဝင်းရဲ့အိမ်ကနေအရက်တောက်ပြီးဇီရောကွင်းကိုဖျက်လို့သူ့ရွာကိုပြန်มาတယ်ဇီရောကွင်းထဲကိုအရောက်မှာသူ့ရှိကဖျက်လျှောက်သွားတဲ့မင်းကလေးတယောက်ကိုလာရောက်ဖြင့်မြင်တွေ့လိုက်မိပါတယ်ဟဲ့ကောင်မလေးနင်ပဲသွားမလို့လေခင်ဝင်းကနောက်မှလိုက်သွားရင်မေးပါတယ်မင်းကလေးကတော့ဘာမှပြန်မပြောချောင်းဆင်းလန်အတိုင်းရှောက်သွားပါတယ်ဒီကောင်မလေးကညဘက်ကြီးဘယ်သွားမလို့လဲမသိဘူးဒီလိုခင်ဝင်းကတယောက်တည်းပြောဆိုပြီးနောက်မှမင်းကလေးရဲ့အနောက်ကနေလိုက်လာပြီးမောင်ရီထဲကိုအရောက်မှာရှေ့မှာသွားနေတဲ့မင်းကလေးဟာပျောက်ချင်းမလှပျောက်သွားပါတယ်ခင်ဝင်းလည်းသပင်မွှေးတွေထောင်သွားပါတယ်အယံမူးနေတဲ့အချိန်နဲ့ပျောက်ကွယ်သွားရပါတယ်ခင်ဝင်းလည်းချောင်းတဲကိုဟူကြည့်တီကြည့်နဲ့တစ်ဖက်ကမ်းမဘော်ကိုပြေးတက်ခဲ့ပါတယ်ဟဲ့ကောင်ခင်ဝင်းကြောင်တောင်နဲ့ဘာဖြစ်လာတာလဲအိမ်ရောက်တာနဲ့မျက်လုံးအဝိုင်းသားနဲ့ဘာစကားမှမပြောဘဲညင်နေတဲ့ခင်ဝင်းကိုသူ့အကူလှိုင်တူးကမေးပါတယ်ဟိုလေဇီရောကွင်းထဲမှာကောင်မလေးအေးကောင်မလေးဘာဖြစ်တယ်လဲကောင်မလေးကျွန်တော်ရှေ့ကသွားနေရင်ကနေပျောက်သွားတယ်ဩအရက်တွေတအားမူးလာပြီးမြင်ချင်တာမြင်လာတာနဲ့တူတယ်ဒီလိုသူ့အကူကပြောတော့ခင်ဝင်းဟာမခံချင်စိတ်ဖြစ်သွားပြီးအဲ့ရတဲ့ကိုဝင်းကအိတ်ဆက်လိုက်ပါတယ်အဲ့ဒီလိုအဖြစ်ပြက်မျိုးတော့ကြားဘူးတယ်ကဲညှိနှက်လာပြီးကပ္ပိယကြီးလည်းမနဲ့ဆွန်းထချက်ရအောင်မယ်မဟုတ်လားကျွန်ုပ်လည်းဦးအေးဆောင်ပြန်သွားတာနဲ့အဲ့ရကိုဝင်းခဲ့တော့တဏီကုံပင်ပန်းထားတာမို့ခေါင်းချတာနဲ့အိတ်ပျော်သွားပါတယ်
ဘာမှမကြလိုက်နားထဲမှာအိုးစီဘုံမောင်းတံများကြားရတဲ့အတွက်ကျွန်တော်လည်းအိယာကလန့်လို့သွားရပါတယ်အသေးချာနားဆွင့်ကြည့်လိုက်တော့ဇီရောခွင်းထဲကကြားရတဲ့အတန်ဖြစ်နေမှန်သိရပါတယ်ကျွန်တော်လည်းကြောင်းရှိကိုလာခဲ့ပြီးဇီရောခွင်းထဲကိုအာယုံစူးစိုက်ပြီးကြည့်လိုက်ပါတယ်ဇီရောခွင်းထဲမှာမီးတုပ်ရောင်များကိုလှမ်းမြင်ရပါတယ်ဒီလိုကြည့်နေစင်ပါပဲအိုးစီတံကြီးဟာရုပ်ချီးပျောက်ကွယ်သွားပါတယ်အလင်းရောင်တွေလည်းပြောက်ကွယ်သွားခဲ့ပါတယ်ငါစိတ်တွေချောက်ချနေတာများလားထိုးစင်မှာကျွန်ုပ်ရဲ့နောက်နာကခြေတံကြားမိတဲ့အတွက်လှည့်ပြီးကြည့်မိပါတယ်ဘာဖြစ်လို့လဲကပီယာကြီးဇီရောခွင်းနဲ့ရဦးစီဘုံမောင်းတန်းကြီးကြားလို့ပါဖေဟာကပီယာကြီးစိတ်ထင်လို့နေမှာပါသွားအိတ်တော်သွားကျွန်ုပ်လည်းအိတ်ဆက်ရန်အတွက်အိတ်ရဲကိုဝင်ပြီးခေါင်းအုံမော်ခေါင်းချမိအောင်ရှိသေးဇီရောခွင်းနဲ့ကတချင်းဆူတံကိုကြားရပါတယ်ဒါကြောင့်အိယာတွေကထွက်ပြီးမီးအုပ်ဆောင်ကိုယူပါတယ်။ဆရာတော်ကြီးမသိအောင်ဇီရောခွင်းဘက်ကိုကျွန်ုပ်ထွက်လာခဲ့ပါတယ်။အလိုချောင်းကမ်းပါပေးဇီဒီပြက်နာမှာတော့အဖြူရောင်အင်းကြီးအဖြူရောင်ထိုင်မသိန်းလုံးကြီးဝတ်ဆင်ထားတဲ့အသက်20အရွယ်မိန်းကလေးဟာလွမ်းဆွေးပွဲတခြင်းကိုတီးဆိုနေပါတယ်။ကျွန်ုပ်လည်းတစ်ပင်အကွယ်ကအမှောင်ရိပ်ကိုအာကိုပြီးတော့ကွယ်လို့ကြည့်နေပါတယ်။မိန်းကလေးရဲ့ပကုံးပေါ်မှာပဝါဖြူကလေးဟာဟိုဒီလွင့်လို့နေပါတယ်။မင်းကလေးဟာပားပြင်ကမျက်ရည်တွေကိုတုပ်နေပါတယ်။တချင်းတန်ဆုံးလာနဲ့ဇီဒီပြက်ရဲ့တစ်ဖက်ကိုရှောက်သွားပါတယ်။ဇီဒီပြက်ကကွယ်သွားတဲ့အတွက်ကျွန်ုပ်ကမင်းကလေးကိုမမြင်ရတော့ဘူး။ကျွန်ုပ်လည်းရဲစိတ်တင်းပြီးတော့ဇီဒီပြက်နာအမြန်လျှောက်လာခဲ့မိပါတယ်။ဟဲ့ဟဲ့မင်းကလေးဒီလိုခေါ်လိုက်ရင်လည်းသူမကိုကြည့်ရတာချောင်းထဲကိုကျသွားတော့မယ်လို့စိတ်ကထင်ပြီးလှမ်းអော်လိုက်မိပါတယ်။ဇီဒီရဲ့တစ်ဖက်မှာချောက်ကမ်းမကြီးဖြစ်နေတော့ကျောက်ထဲကိုငုံကြည့်တော့လေဘာမှမတွေ့ရတဲ့အတွက်ကျွန်ုပ်လဲကြောက်စိတ်ဝင်လာပြီးတော့ကျောင်းကိုဟန်မပြက်ပြန်ခဲ့ပါတယ်ကျောင်းရောက်မှဇီရောခွင်းထဲမှာကျွန်ုပ်ရဲ့မီးအုပ်ဆောင်ကြံရစ်ခဲ့တာကိုသတိထားမိပါတော့တယ်အဲ့ဒီညကကျွန်ုပ်လဲတော်တော်နဲ့အိတ်မပျော်ပဲရှိနေခဲ့ပါတယ်ကပီယာကြီးညကဇီရောခွင်းကိုထွက်သွားတာသိတယ်ဇီရောခွင်းနေရာမှာယာယီထီးနန်းစိုက်သွားတဲ့မြမမင်းနဲ့အတူပါလာတဲ့မင်းသမီးလေးတစ်ပါးဟာငှက်ဖျားယောဂာနဲ့ကံတော်ကုံသွားရှာတယ်မင်းသမီးလေးဟာစိတ်ရဲ့ဆွဲလန်းမှုကြောင့်မကျွတ်လို့သေးပဲပရလောကသားဘဝနဲ့ဇီရောခွင်းထဲမှာကျင်လည်ကျက်စားနေတာလာတာတဲ့ညဒီမှာဇီရောခွင်းထဲကသချင်းဆူတန်ကိုကြားနေရတာကြာပြီကပီယာကြီးရဲ့ပရလောကသားတွေကသွေးဆောင်တာကိုလူတွေကတကယ်ထင်ပြီးစူးစမ်းလေ့လာမိရင်တော့သွေးလန့်သွားတာမျိုးတွေရှိတယ်ကွတပည့်တော်ဆင်ခြင်မိပါပြီဖေဟာကျွန်ုပ်လည်းလာတာတဲ့ညဒီမှာကြားရတဲ့သချင်းဆူတန်ကိုဂရုမထားတော့ပဲနေလိုက်ပါတယ်လာတာညမှာမြင်တွေ့ခဲ့ရတယ်။မင်းသမီးလေးကိုလည်းဖះရှိခိုးပြီးတိုင်းအမျှအတန်ပေးဝေခဲ့ရ။မကြမီမှာလဲထိုဇီရောခွင်းကသချင်းတန်ကိုလုံးဝမကြရတော့ဘူး။မင်းသမီးလေးဟာကြွတန်းရပြီးတော့အခြားသောဘဝကိုရောက်သွားပြီလို့ကျွန်ုပ်စိတ်ကတော့မှတ်ယူဝန်တာမိပါတော့တယ်။ဟုတ်ကဲ့ပါခင်ဗျာဒီနေ့ညတင်ဆက်ပေးခဲ့တဲ့ဇီရောခွင်းမှသချင်းတန်လို့အမည်ရတဲ့ဖြစ်ရမှန်ပရလောကဇလန်းလေးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာ။အပိနာဆင်ခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ။